အခုရောက်ရှိနေတဲ့နေရာကတော့ရန်ကုန်မြို့မျိုးလေကောင်ကမဟာဗန္ဓုလပန်းချံလမ်းဘားလမ်းလို့ခေါ်တာပေါ့နော်အဲ့နေရာလေးကိုရောက်ရှိနေပါတယ် Guest House လေးကိုမသွားခင်ဒီဘားလမ်းမှာနာမည်ကြီးတဲ့အလီပိုင်ကြက်ကျော်ဝင်ဆက်စုလိုက်ပါဦးမယ်ရှင်ဒီအမြင့်လေ900ဟုတ်ပါလေဒီပေါင်တာသူကပေါင်တာ3500ပြီးလို့ရှိလို့ရှိရင်ဒီလေချောင်းတွေပါတယ်ရောလေချောင်းတွေ900ပါ900เนาะဒီအသားရောအသား900 900 900 900တော့ဒီဘက်မှာဆိုလို့ရှိရင်လေဒီမှာပေါ့เนาะမိုဘိုင်းဆိုင်တွေဟိုဟာငွေလွှဲငွေထုတ်တွေလည်းရှိတယ်ငွေလွှဲငွေထုတ်တွေ KP တွေဝေမန်းနီးတွေထုတ်လို့ရတယ်ပေါ့เนาะဒီဘက်မှာဆိုလို့ရှိလို့ရှိရင် City Express တွေပါလည်းရှိတယ်အဲဆိုရင် City Express ပေါ့နော်။မဒီကမဟာဗန္ဓုလလမ်းကြီးကတော့လမ်းကျယ်ကြီးပေါ့နော်။ဒီမှာသူကဆေးဆိုင်လည်းရှိတယ်။အဲဆေးဆိုင်လေးရဲ့ဒီဘက်ဘေးနားမှာပေါ့နော်။သူက guest house ပေါ့နော်။ပြင်ဦးလွင်နဲ့မျိုးမဆိုပြီးရှိတယ်။ဒီဟာကတော့သူကမိသားစုလိုပုံစံမျိုးလေးပေါ့နော်။အဲနေရာလေးကတော်တော်ကောင်းတယ်။ကျတော့ရှေးဟောင်းပေါ့နော်ရှေးဟောင်းကဥစ္စာတွေပေါ့နော်ဟိုလေကားတွေကအစားသူကရှေးဟောင်းသဘောမျိုးပေါ့ဟိုးရှေးကလေးကစောက်ထားတဲ့ဥစ္စာတွေပေါ့နော်ပြင်ဦးလွင်နဲ့မျိုးမပေါ့နော်အဲ့ဒါအထဲမှာဘယ်လိုပုံစံလေးရှိလဲပတ်စံဘယ်လောက်ပေးရမလဲတစ်ချက်သွားကြည့်မယ်နော်ဒီရှေ့မှာလဲသူကမယ်ရီဘရောင်းရှိတယ်မယ်ရီဘရောင်းအေးဆိုင်လေးပေါ့နော်ဒါကတော့အပေါ်တက်တဲ့လေကားလေးပေါ့နော်ဒီဥစ္စာตัวนี่ป้องจ๋าနေပြီဆိုတော့ဒီဥစ္စာလေးတွေကတော့ဖြေကားတွေကတော့ဒီလိုပုံစံမျိုးလေးပေါ့เนาะဒီ guest house လေးကကြတော့ तू อ่ะเมนကလေးတယောက်တည်းတဲလဲအဆင်ပြေတယ်နေရပါလာပြီဆိုလို့ရှိလို့ရှိရင်လဲဒီနေရာလေးကဈေးလဲတက်တာတယ်เมนကလေးတယောက်တည်းတဲလို့ရှိရင်လဲလုံခြုံတဲ့နေရာလေးပေါ့เนาะတော့အပေါ်လေးကဒီလိုမျိုးလေးပေါ့ဒီဘက်မှာကပြင်ဦးလွင်ဒီဘက်မှာကမြို့မသားကြတော့မြို့မ guest house လေးရဲ့သူဝင်ပေါက်လေးပေါ့နော် DND ကလည်းသဘောကောင်းတယ်ဟိုဒီမှာဆိုလို့ရှိရင် reception counter တွေပါနေနဲ့ဟိုအသေးချာလေးပေါ့နော်သူကဒီမှာကြတော့တယောက်ကိုအတောင်းပေးရတယ်ဒီခါကြလို့ရှိရင်တော့လူအများကြီးပေါ့နော်လူအများကြီးတဲမယ်ဆိုလို့ရှိလို့ရှိရင်လည်းဒီခါကြရင် 8,000 နဲ့လျှော့ပေးတာတွေတွေ့ရတယ်ဟိုဟာတချို့မိန်းကလေး6ယောက်လောက်ဆိုလို့ရှိရင် 8,000 ပဲယူပါဆိုပြီးတော့ပြောတာတွေလည်းတွေ့ဘူးတယ်ရတယ်ရတယ်14ပဲပေးလိုက်ตัวด่าก็วนๆจีนออกแท้เลยป่ะเนาะตัวอปอแดกปฐมาแดกเลยရှိတယ်အခုอ่ะကြတော့ပထမအပေါ်แดกมาရတဲ့အတွက်ကြောင့်အပေါ်แดกကိုတက်သွားပါမယ်ဒါကြတော့အပေါ်လေးมาဆိုလို့ရှင် तू อ่ะထိုင်ကုန်လေးနေထိုင်လို့လည်းရတယ်ဒီမှာကြတော့အခန်းနေအများကြီးရှိတယ်ဟိုဘက်တီရောပေါ့เนาะဟိုဘက်တီရောဒီဘက်တီရောဒီမှာအခန်းနေအများကြီးရှိတယ်အခုအခန်းနေက तू อ่ะ1000တန်လေးရဘယ်လိုလဲဆိုတော့တစ်ချက်ไล่ပြပေးမယ်เนาะมาဆိုလို့ရှိလို့ရှင်သူကတော့ဒီအခန်းကျယ်လည်းရှိတယ်အခန်းချင်းလည်းရှိတယ်အခုဒါကကြတော့တယောက်တည်းအတွက်မို့လို့ဒါအခန်းချင်းလေးပဲယူလဲကိစ္စမရှိဘူးပေါ့နော်ညာအိမ်ယုံမဲဆိုတော့ဒါဆိုလို့ရှိရင်သူကဒီမှာအစည်းကမ်းချက်လေးတွေပေါ့ဒီ guest house လေးရဲ့အစည်းကမ်းချက်လေးတွေသူက12နာရီချက်ောက်ပေါ့နော်ချက်ောက်တိုင်းက12နာရီ12နာရီဆိုလို့ရှိရင်ထွက်ရမယ်သူကတော့ဟိုက air con တော့မရှိဘူးပေါ့နော်ပန်ခါနဲ့ပဲတော့ပန်ခါနဲ့ပဲသူကကြတော့ဒါလေးကကြတော့မှန်လေးတွေနဲ့ဒီခုံလေးထားပြီးထားတယ်ပေါ့ပြီးလို့ရှိလို့ရှိရင်တော့ချိတ်ဖို့နေရာလေးတွေပြီးလို့ရှိရင်ဖုန်းအားသွင်းတဲ့နေရာလေးမှာဒီဖုန်းလေးတွေထောင်လို့ရတယ်ပေါ့နော်ဖုန်းလေးတွေထောင်ဖို့သချင်းလေးတွေပါအကုန်လုံးလုပ်ပြီးထားတယ်ဒါတော့ပန်ခါအဖွင့်ပိတ်ခလုတ်ပေါ့နော်အဲ့ဒါလေးရှိမယ်ပြီးလို့ရှိလို့ရှိရင်အင်းကြီးပါချိတ်ဖို့ဂျိတ်လေးတွေပါဂျိတ်တန်းလေးပေါ့နော်အဲ့ဒါလေးလုပ်ပြီးထားတယ်သူကတခန်းစီသားအဲကွန်းမရှိတာသူအပြင်မှာဆိုလို့ရှိရင်တော့အဲကွန်းဖွင့်ပေးထားတယ်ဟိုအေးအေးလေးတော့နေလို့ရတယ်ပေါ့နော်ပန်ခါမဖွင့်မဲလဲအေးအေးလေးနေလို့ရတယ်အခုဒါကနေပြီးတော့အခန်းထဲကနေပြီးတော့အောက်ကိုဆင်းပြီးတော့အင်းသားလေးဘလူးဆိုရရေချိုးကန်းလေးဘလူးဆိုလိုက်ပြပေးမယ်နော်ဒါကကြတော့အောက်ဆင်းတဲ့လှေကားလေးပေါ့ဒါဟိုဘက်တည်းကအခန်းလေးတွေပေါ့ဒါဒီခုံလေးမှာထားပြီး Wi-Fi သုံးချင်တယ်သုံးလို့ရတယ် Wi-Fi ကတော့ free ပေါ့နော်ဒါဆိုလို့ရှိလို့ရှင်အောက်လှေကားဆင်းတဲ့နေရာလေးပေါ့သူတို့စီမှာအေးတွေရေဘူးတွေလည်းရောင်းတယ်အေးတွေရေဘူးတွေတော့သူတို့ကမပေးဘူးပေါ့နော်အေးတွေရေဘူးတွေကကြတော့ကိုယ်ဝယ်တောက်ရတယ်ဒါကကြတော့အနောက်ဖေးသွားတဲ့လမ်းလေးပေါ့နော်ဒီအနောက်ဖေးမှာဆိုလို့ရှိလို့ရှင်ကစ်ချင်းပေါ့ဒီအနောက်ထဲမှာထမင်းတွေပါရေးစားလို့ရတယ်
ตัวเราพงบ่เนาะไอ้นั้นเราเยชูกันดูมาปาได้ด้วยจังพงบ่ถ้าเราเอ่อเมียนาเตพูเมียนาเตพูเนี่ยละเสวุเนี่ยลีดีแหละท้าไปท่าได้แล้วทีเว้อนาคพี่มาจ้ะรอตัวเอ็งถ้าบ่เนาะไอ้นาละลีกันสิเดลีกันสิเดอูเตียงเดียวก็บ่แทบบูดีล่ะอูเอเซเว้ยะเยชูกันก็เลยต้องกันสิเดเยชูก็ต้องกันสิเดซออูเตียงเดียวก็เมียนเนี่ยกูตั้วได้เฉยไหนบ่มาสร้างอะไรสอไม่สิอยู่บ่เนาะเอ้อไอ้โหลမျိုးนี้บ่ถ้าเราเยชูกันเยชูกันเนี่ยก็เลยต
ဒီဘက်မှာဆိုလို့ရှိရင် City Express တွေပါလေရှိတယ်